ကျမအချစ်ကိုယုံပါတယ်ဒါပေမဲ့ကျမຫນွေလေးမှာရွာမိသွားတယ်မိုးပြေးလေးလိုပဲအချစ်ကိုမှားရွေးစွာထိတွေ့မိသွားတာပါ요ဘယ်လောက်ထိချင်လဲလာတော့ဝါးသာလောက်ချင်တယ်ဒါဆိုနည်းနည်းလေးပေါ့ကိုနှလုံးကလာတော့ဝါးသာပဲရှိရချစ်လိုက်ပါငါလိုငွေရေးချင်းဆင်မပြေတဲ့သူတယောက်ကိုညစ်တယ်အကြာကြီးတစားရှိရှိချစ်နေပြီ။ငါပေါ်ရကံကောင်းမှုတစ်ခုလို့ဆို။ကျုပ်ကဘယ်သူမှမပိုင်။ကျုပ်ကပစ္စံပေးပြီးခိုင်းတဲ့လူကိုကျုပ်ကတစ္ဆာရှိ။ဟောတတ်ချင်တယ်လူအများကြီးပဲ။ဒါပေမဲ့ဒီချင်းကြီးငါရှင်းတန်းနေတာ။အဲ့ဒီဆောင်ပဲ။ရန်ကောင်းရင်ငါဒုတိယပဲပြီးတယ်။ယောက်ျားဆိုတာလေ။ဘယ်ချင်းနဲ့လမ်းမလား။ညာချင်းနဲ့လမ်းမလား။နှမျိုးပဲရှိတယ်။ဘယ်ချင်းနဲ့လမ်းရင်ချင်တာ။ညာချင်းနဲ့လမ်းရင်ဟောတယ်။ယော့။ဟာချင်းနဲ့မတန်းနဲ့မိမ။ငါတော့မိုးကိုချစ်တဲ့ကောင်ကဘာမှမရှိဘူး။မိချီလာစင်တော့တက်။တစ္ဆာမရှိတဲ့ထဲမှာအချစ်ကိုတစ္ဆာမရှိတာရုပ်ဆိုးပြီးအကျဉ်းတန်လို့မင်းဖုန်းစီကားအတိအဝိစားအတိတင်နေဘောအတိစားဘူးတော့မင်းလမ်းဖောက်နေပြီကွာချစ်ဆိုတဲ့ညာပြောပြရတယ်ချစ်ပြရတယ်ညာရက်လိုက်တော့ကျော်ပြောနေလေကျမချစ်သူထက်ထီကျမရှုံတတ်မှာနော်ဗတ်တတ်ပလိုက်မင်းနာကျင်နေကနေလို့ကိုမရဘူးဒီကောင်မင်းကိုနာကျင်အောင်လုပ်တာကြည့်လို့လည်းမရတော့မင်းအလိုဘဲတကာနဲ့ပတ်အိမ်နဲ့မိမမျိုးလားငါထင်တာအထက်တာအများကြီးပုံစုံနေတာ